အဲ့တော့အခုဒါကဒါကျောင်းပွင့်လင်းကြုံနော်ဖတ်ခံရထိမ့်သိမ့်ခံရပေါ့နော်အာဘွေးရဲရဲမောင်နဲ့အတူပေါ့နော်ဟာအဲ့လိုမျိုးထိမ့်သိမ့်ခံရပြီးရဲ့နောက်ပိုင်းပါဒီဖွဲ့တွေရဲ့ဆက်ဆံပုံတွေပေါ့နော်ဟာအဲကျောင်းကအမှန်တိုင်းပဲသိကျင်တာပေါ့နော်အမှန်တိုင်းပွင့်လင်းလင်းသိစင်ဒီကတက်ဖွဲ့တွေရဲ့ဇာတ်ပုံမှာထားတဲ့သဘောလားဒါအခုကကျွန်တော်တို့ကဒီရှေ့မှာဘာမှကြိုတင်ပြီးပြောထားတာမရှိဘူးပေါ့နော်မရှိဘူးအဲဒါမဲ့ဒီဟာကိုတကယ်အမှန်တိုင်းဖြစ်စေခြင်းလို့အခုလိုမျိုးဆရာတို့ကိုယ်တိုင်ပြောပြလာလို့လိုချင်တယ်။ဟာ။အဲ့တော့ဘာတွေကြွားချားသလဲ။ဘာတွေပြောင်းလဲလာသလဲ။ပြီးတော့အရင်တုန်းကကိုထင်နေတဲ့အမြင်တွေကအခုဒီဘက်ရောက်တဲ့အချိန်မှာဘယ်လိုမျိုးပြောင်းလဲသွားတာတွေရှိလဲဆိုတဲ့ဟာကိုသိချင်။ဟာ။အဲ့ဒါကျွန်တော်စပြောရရင်ကျွန်တော်စဖန်းခံရတော့ပွင့်လင်းလင်းမတော့ဘူးနော်။စဖန်းခံရတော့အဲမန်တိုင်းပြောရရင်ကိုကသိတယ်။ငါကတော့သိသွားပြီ။အဲ့လိုကိုတွေးတာ။တွေးလိုက်။တွေးလိုက်တယ်။သိသွားပြီလို့တွေးလိုက်တယ်။ဒါပေမဲ့ပလက်တိုဖုန်းကြီးချောင်းရောက်သွားတဲ့အချိန်မှာဘူတာဘောနဲ့တွေ့တာပါဘူတာဘောနဲ့တွေ့တဲ့အချိန်မှာချင်းကြီးကပြောင်းလဲတာအာဘိုးရနိုင်လဲရှိတာဟုတ်ရနိုင်လဲရှိတော့တတိတိဖြုတ်လိုက်ကွာ AC ပို့ပါနေရပါလိမ့်ဟွန်းပို့ပါနေပြီးစကားကြီးပြောအဲ့လိုပြောခံရဘယ်လိုခံစားရလဲဟာဒီချင်းကြီးလည်းမသိဘူးဘာကြောင့်လဲစဉ်းစားအတွေ့အကြုံအများကြီးနဲ့အာလူရတော့နေတဲ့အတွေ့အကြုံမဟုတ်ဘာလို့ရပဲချင်းအာငါတို့အချိန်တခုစောင့်နေရလားမသိပါဘူးဘာလားညာလားနဲ့တောင်းတွေးမြောက်တွေးပေါ့အကုန်ရှောက်တွေးတာပေါ့ကိုယ်နဲ့ပြောမှဆိုနောက်ဆုံးကိုဖျားတယ်ပါရှောက်ကြရွတ်တဲ့ဟာတွေကအချိန်နေထိပါပါလား။ဩ။အင်းဟိုတွေးဒီနေ။တော့အဆုံးတွေတွေးတာ။အဆုံးတွေတွေးထားပြီ။အဲ့အဲ့ချမ်းကဒီနေ့နောက်ဘာပြောလဲဆိုသူကြာတော့စကားပြောဟိုပြောဒီပြောတဲ့သတင်းလေးပိုင်းမင်းပေါ့။မေးပြီးပြောပြီးဆိုပြီးတော့ပါလား။သူဘယ်သွားနေကြမလဲဆိုတော့ဟိုပကန်းသွားမယ်လို့ကျွန်တော်ထပြီးပြောလိုက်။ထပြောလိုက်တော့အေးမင်းတို့အဆင်ပြေတယ်။ဒါပေမဲ့ဖြစ်ချင်တာဒီတော့ကိုကန်ဆိုးတာပေါ့။ဖြစ်ချင်တာတော့ပြီးသွားတဲ့အချိန်မှာလိုင်းပေါ်ရောက်သွားတာလာတာတာဆိုပြီးတော့ပြည်သူတွေကတော့ဒါသူ့မုံဒီဘူးကဒါမုံဒီဘူးကလည်းဒီရေကုံချုံတော့ဒီရေရဲ့နောက်ကတော့မဲရက်ကိကလာမှာပဲချိန်ကြီးရောလိုက်ချိန်ကြီးရောလိုက်မှာပဲဒါတော့ကျွန်တော်ကောင်းကောင်းနားလဲပါအဲဘာဖြစ်လို့လဲဆိုတော့ကိုကမားတဲ့လမ်းလျှောက်ခဲ့တာလျှောက်ခဲ့တော့ဒီရေရဲ့ site ဘက်ကတော့စေးတောင်းနေအောင် site ဘက်ရှိသေးတာဆိုတော့ဒါတော့ပြန်ခံရဒီလိုမျိုးတော့ရှိတော့အဲဒါမဲ့ तू ကအဲ့ချိန်မှာအာဒီလောက်ဆိုရင်တော့လွှဲလို့မရဘူးဟိုဘိုးဘကလက်ခံမဲ့လူတွေလည်းခေါ်ရပြီးဘတ်ရုံတွေရိုက်ပြီးသွားရိုက်အခြေလေးမှာပဲလက်ခံလို့မရဘူးဟိုဘက်ပို့လိုက်လို့ရှိရင်ငါတို့ဒီလက်လို့ဆိုပြီးလွှတ်ပေးလိုက်လို့အသက်ဆုံးဆုံးသွားလိမ့်မယ်ဆိုပြီးစေနာနဲ့ကျွန်တော်တို့တနေရာထပ်ပို့လိုက်တော့အဲအဲ့ကလည်းအော်အဲ့ကြောင့်မဩသူတို့ကဒီလိုစေနာမျိုးရှိတာပါလားအာငါတို့ဘာမှမသိတဲ့လူတွေကိုလူပေးဖို့ဆိုရဲသူ့ရဲ့တပည့်နဲ့ခေါင်းခံပြီးရင်းရမှာလေတပည့်ဆိုရဲသူသူငါဟာတိုင်ဝင်းမှာဖျက်သွားငါတို့တော့တတ်သေးတယ်ဟိုလေတတ်ဒီလိုလားအဲ့ကျွန်မခေါင်းဆောင်ဆိုရဲအရာတခုကအဲ့လူရဲ့တံပိုးကိုကျွန်တော်တကောင်းကောင်းသိကြတာ။ဒါကျွန်တော်ယင်းရဲ့စကားပါ။ဟုတ်ဟုတ်။ဒီထဲမှာသူ့အမေရဲ့တမေရဲ့တရားလည်းရှိပါဘူးဒါပေါ့။ခုချင်းဒီလေ။အဲဆူတောင်းလည်းအများအမ်းမြစ်တာပို့ပဲ။သူ့အတွက်ကိုသူ့ရှင်တန်ခွင့်ပေးတယ်။သူ့ရှင်တန်ခွင့်ပေးလိုက်တဲ့။အဲသူ့တက်ဆိုလည်းသိမှာပဲ။ဘာမှပြောလို့မရဘူးလေ။သူကမင်းဒီမသိရင်တော့မှပဲကွာ။မသိရင်လေးထားလိုက်ဆိုရင်လည်းသိမှာပဲ။အဲ့ချင်းလောက်ခံမှာသူဘာပဲလှုပ်လို့သူ့ထဲမှာလက်ခရက်ရေးပဲတုံဝင်တုံဝင်မတုံဝင်မတုံဝင်တောင်းရင်တောင်းမယ်ချင်းနေနေမယ်တိုက်တော်လာဒါမှလူစစ်သားဆိုတဲ့စစ်သားဆိုတဲ့ဂုံဘုတ်တစ်ခုတည်းနဲ့ကြည့်ရမှာမဟုတ်လူသားတစ်ယောက်နေနဲ့စံနာမှုထောက်ထားနေရပြန်ကြည့်တာအောက်ဘုတ်ကပြောပြဗျာကျွန်တော်ဟိုရာသမီတွေမှာရှိတယ်သူရဲကောင်းတွေရှိတယ်သူရဲကောင်းတွေအယောက်ပေါင်းတစ်ထောင်တစ်ထောင်တစ်သိန်းတတ်နိုင်တယ်သူရဲကောင်းပွဲပြီးအဲ့သူရဲကောင်းမဆွဲတာဒါမှလူတစ်ယောက်ရဲ့အသက်ကိုကယ်ဘူးရဖရားတဆူတောင်ရှိတယ်အဲ့ဒါကိုကြည့်တယ်嗯ကျွန်တော်ဆိုလိုချင်တာအဲ့ဒါဟုတ်တော့အဲဒါသူ့ရဲ့စိတ်ရဲ့ကုတင်လေးကဘလောက်ခွာဖြစ်တယ်ဆိုတော့ကျွန်တော်က तू လွယ်လွယ်လေးတက်ပြလိုက်ရင်လည်းဘာမှဘူးမှမသိဘူးဒီသူရဲ့မုံမှမဟုတ်အဲဒီလူသေးသွားတယ်ဒါမှအဲ့ဒါကြီးကိုလိုချင်တာမဟုတ်သူကလူသူရဲ့လိုချင်တာဥပမာဆိုရင်ဗျာစသားဖမ်းမိတယ်ဖမ်းမိတယ်တက်ပြလိုက်ရင်ပြီးသွားတယ်ဒါတက်ပြီးသွားရင်တန်နေရမပြီးနိုင်နောက်ဆုံးတည်းဆေးယူရလာမှာဥပမာဆိုတာကျွန်တော်မှသားမွေးထားတယ်ကျွန်တော်သားကသူ့ပြန်တယ်嗯都打摸了都這樣的當年來年不必送啊都啊來留進他麼留進啊是內也安娜心的是說掉破掉肉的安娜心我會不漏起來啊啊啊心沒掉我會漏起來ဒီကောင်လေးကအာနာရှင်ခိုင်းလို့လုတ်တဲ့ကောင်လေးပြောမယ်ဆိုရင်လမ်းမဲမှာဟိုမွေးထားအင်းကခွေးလောက်ပဲရှိတဲ့ကောင်လေးတင်းလဲတင်းမှာဒီကောင်လေးတက်လဲငါအာနာရှင်ကိုထိရောက်တာမဟုတ်ဒီကောင်လေးကနေပြီးတော့ပြန်ပြီးတော့လဲရတယ်ရတယ်ဒါမှမဟုတ်သားတယောက်နေတယ်သားတောင်းနေပြန်လို့ဒါပေါ့အဲ့လိုမျိုးပြန်တယ်အဲ့တော့အဲ့လိုမျိုးခံစားရပြီဆိုတဲ့အချိန်မှာဟိုပေါ့နော်နှမျောတာမျိုးရှိလားဘာလို့လဲဆိုတော့ငါကအခုကအဖမ်းခံလိုက်ရတဲ့အချိန်တကယ်လို့ဒါငါဒီကြောင်းတွေကိုစောစောတီးခွင့်ရခဲ့မယ်ဆိုရင်ငါစီဒီယံလုတ်ရှင်လုတ်လာနိုင်တယ်စီရင်အဲ့လိုမျိုးတော့ဟာငါစီရင်လုတ်လိုက်ရင်ကောင်းသားกว่าဆိုတော့အတွေ့မျိုးဖြစ်မိဘူးလားဖြစ်မယ်
ဖြစ်တယ်အဲ့ဟာဘာလို့ဖြစ်လဲဆိုတော့ရခိုင်မှာဒိန်းဆောင်နေရင်ねစီရီယံလုံမလားလို့အခုကြီးလို့မေးခဲ့မေးဘူးတဲ့ညီမလေးတယောက်ရှိတယ်။ဩအဲ့ချိန်တော့စီရီယံဆိုတာနားမလဲ။ဩတကယ်လည်းမသိစီရီယံဆိုဘာလဲလုံလားပြားလား။ဟိုဟာဖြစ်လားမသိဘူး။ PDF ဆိုလည်းဘာမှမသိ။ပြောမယ်ဆိုရင်တော့ social တော့သုံးတယ်ဘာပဲ Facebook သုံးတာမဟုတ်ဂိမ်းဆိုတာ။ဩဩအဲ့လိုလူမျိုးနဲ့ကိုယ်နဲ့သွားတွေ့တဲ့အချိန်မှာအော်ဂိမ်းရဂိမ်းတွေမှာတွေ့လဲပြည်ပြားပါပဲပြော။အော်သူကတော့ပြောပါတယ်အခုစီရီယံလောက်တာစီရီယံလေးဖောင်လေးတင်တာသူကတော့ကျွန်တော်ကိုစင်တာ။အဲ့ဖန်းခံရတဲ့အချိန်မှာဒီကောင်မလေးပြောတဲ့စကားမှန်နေပါလားဟာနားထောင်လိုက်ရင်ကောင်းသားအေးနားထောင်လိုက်အဲ့တုန်းကလှုပ်တာကွာတခုအစီအစဉ်တခုရှိတယ်တခုရှိတော့ဟိုကောတောင်းကိုပြေးမယ်မိသားစုပို့မယ်ကိုနောက်ကနေထွက်မယ်မိသားစုပြေးမယ်အဲချင်းလွန်သွားတယ်ဒါမဲ့ကိုပြေးခံသွားတယ်စတာအဲ့ခွင့်ရမပေးဘူးကျွန်တော်အဲ့အဲ့ခွင့်ရမပေးတဲ့အချိန်ကျမှအဲ့ဟိုဟာကိုဖြစ်လာတာဖြစ်လာတဲ့အချိန်ကျတော့စီဒီယံလှုပ်ပါလို့သူကရခိုင်မှာပြောတယ်ဒါမဲ့အဲ့ရခိုင်တော့လည်းစီဒီယံကကိုလည်းဘာမှမသိဟိုပြောမယ်ဆိုရင်တော့ဟိုမယုံတော့ပေါ့မသိစိတ်တွေအများစွာနေရတော့ယုံကြည်ချက်ပတ်စံနဲ့နဲတာပေါ့ဟုတ်ဘလို့ဆိုဟိုလက်ရှိအနေထားနေပြီးတော့ဟိုလက်ရှိအနေထားနည်းနည်းလေးခွက်လေးကင်နေရတယ်အိမ်မရှိခွက်မရှိဘဝမျိုးထက်ရောက်သွားရင်ကိုမိသားစုကလက်တော့မှလာနောက်ကမိသားစုလှည့်ကြည့်ရမှာဟိုကိုလိုချင်တာလုပ်ဖို့အတွက်မယူရဆန်ပြီးတော့ဒီထက်ဝင်လာပြီးနောက်မိဘကြီးလည်းမျက်ရည်ကြီးပေါက်ကျပြီးတော့နေခဲ့ပြီးတေးလဲတေးကုန်ကြပြီအဲ့တော့ကိုကထပ်ပြီးမိသားစုကိုထပ်ပြီးထပ်လှုပ်လိုက်လို့ရှိရင်ကဘာမှကိုလိုမရင်တော့တောက်ရအောင်မရှိမှာမဟုတ်တော့အဲ့အဲ့အတွေးတွေအများကြီးပါရှောက်ချဲလိုက်တာပြီးတော့သားသမီးလည်းမွေလိုက်တဲ့အချိန်ကျတော့လာလေးငငယ်လေးမျိုးသမီးလည်းယူထားရတဲ့အသက်ကကိုရတယ်အဲ့အဲ့ကြီးပါရှောက်စင်းတာအဲ့တုန်းကမလှုပ်ရှိဘူးအဲ့ပလက်တိုရောက်တဲ့အချိန်ကျမှစီဒီယံဘာလို့မလှုပ်ထားလဲစီဒီယံရဲ့သဘောကိုအဲ့ကြာမှာဘုံဘူးအဲဘယ်လိုပြောမလဲပီဒီကဟိုကျွန်တော်တို့စီကြောင်းဘုံအဲသူ့နာမည်တော့မေ့နေပါပဲသူဟိုဟာလေးတို့ဟို office မှာနေတဲ့ဘုံဘူးဟိုဟာလေးစစ်တေသားဟိုဟာကင်နေတဲ့အဲဆက်ဆောရှာဆက်ဆောရှာလာပြောတယ်အာစီဒီယံမဟာဆိုဘယ်လိုလဲအဲ့မှာလေသူပထမအချိန်ခွင့်ရေးပေးတယ်အခွင့်ရေးပေးဘာခွင့်ရေးပေးလဲတဲ့မင်းဟိုဘက်သွားဖို့ဒီဘက်သွားဖို့အပြားတို့မလုံနဲ့အင်္ဂါတို့ဒီမှာလက်နဲ့ကင်ပြီးဘာမှမသိရချိန်မှာလက်နဲ့ကင်ပြီးတော့သူကမေးတာပေါ့စိမ့်တက်တက်နဲ့မေးရချင်ဒါမဲ့အဲ့ချိန်တော့လေလက်မခံနိုင်မနာပြောတာအဲ့အချိန်တော့လက်မခံနိုင်သေးတဲ့အကြောင်းမသိလို့မလိုက်မခံတာကိုယ်တိုင်လည်းမသိဒါမဲ့ကိုယ်အသက်မသိဘူးဆိုတာသိရစိတ်အေးချမ်းသာယူသွားမယ်ဆိုရဲအတူရဲတစ်ခုအတူရဲအဲ့အချိန်မှာမဖြစ်ချင်တဲ့အဲ့တရင်တက်လာတာအဲ့အချိန်မှာနောက်ပိုင်းကျတော့သူတို့နဲ့ open မှာနေရာ laboratory နေရာများတော့အဲရောက်ရောက်ချင်းကတော့ဘလူးပဲဖြစ်ဖြစ်ဗျာဟိုနေရာထားစားတော့နေကြတာပေါ့ဒါနောက်တစ်လတော့ပြီးတော့ညီတို့ကိုယ်ပဲစားလာသွားတော့ပြပြောကြအဲ့ချင်းလူလာပိုင်းလို့အဲ့လိုမျိုးနဲ့နေနေနဲ့အဲစီဒီယံနေဘလူထားလဲဆိုတော့ကျွန်တော်စီမှာ office မှာတခါညကစီဒီယံ9ရက်လောက်ဖြစ်ရောက်လောက်မျိုးပဲစီဒီယံဘုံမှုလေးလာတယ်လင်မယားစုံတွဲလေးလာတယ်အာစီဒီယံဆိုဖုန်းလိုင်းသုံးရတဲ့စီဒီယံဟိုပြောမှဆိုရင်တော့ဟိုခွင့်ရေးကုန်ပြီပါရဲ့ခွင့်ရေးပေါ့အဲ့တဲ့တယောက်ကိုကြော်လဲဆိုတော့ဟိုတရားနေအဲ့ဝင်ဆောင်မှုပေးနေတယ်လို့အာဘာလို့လဲရတယ်စင်ပြေကွန်းရတယ်ခဏလေးကားနဲ့တော့ဝေးပေးမယ်အဲ့လိုဘယ်ဘာလို့ချင်းလဲရေးပါစားစရာတောက်စရာဩအဓိကတော့အဲ့လိုအဓိကတော့ဒီ CDM ဆိုရင်ဒီဘက်ကနေပြီးတော့တော့ဖျက်ဖျက်နဲ့ကျိုးဆိုတယ်ဒါပေမဲ့ကိုကတော့အဲ့ခွင့်ရေးမရလိုက်တော့ဘူးဒါကလည်းကိုရဲ့မတည်ခြင်းဆိုရင်မှုတွေမယုံကြည်မှုတွေကြောင့်မလို့ဒါကိုနောင်တဖြစ်သွားရတဲ့အရာတစ်ခုပေါ့နော်အဲ့တော့အဲ့လိုမျိုးထဲထဲမှာချို့လဲရှိနေကြအောင်မယ်ဟုတ်ရှိပါတယ်နော်ချို့ကမဆက်သွယ်ရဲဘူးအချို့ကြတော့ဟုတ်ခုနလိုမိသားစုတွေထက်တွက်နေရတာမျိုးရှိမယ်စစ်တပ်ကလည်းတည်တဲ့အတိုင်းပဲဒီလိုမျိုးမိသားစုနဲ့ပဲချုပ်နှောင်ထားတယ်ဟာဒီမိသားစုအားနည်းချက်အဖြစ်ဆုံးဖြစ်တဲ့ဒီမိသားစုကိုပဲဒုက္ခပေးဖို့လှုပ်ထားကြတယ်ဆိုတော့အဲ့လိုမျိုးလှုပ်နေတဲ့ဒီမြောက်လိုက်ဥဆောင်တဲ့အာနာရှင်လူစုပြီးရင်ဒီမတရားမှုဒီပြည်သူကိုနှိပ်စက်တက်ဖြတ်ဖို့ပဲဥဆောင်ပြီးတော့လှုပ်နေတဲ့ကောင်တွေကိုဆက်နေမှာဘာပြောချင်လဲအခုလိုမျိုးအမြင်မှရပြီးတဲ့သူတယောက်အနေနဲ့ဘာပြောချင်ဘာလို့ဆန္ဒပါရှိလဲဆန္ဒပါရှိရဒီကောင်တွေဘာမှလုံမှန်တိုင်းပဲမှန်တိုင်းဘာမှလုံမနေဘူးဒီကောင်လေးဆိုကြီးစံဆိုကြီးစံဘူးကုန်ပြည်သူပြည်ပဆန်ကုန်ဓာတ်ရင်နဲ့ပဲကုန်ပိုင်းတပ်လိုက်တယ်အဲဒါကြီးတော့ကရှင်းချင်းပြောတာပါဟုတ်စဉ်းစားကြည့်လေဗျာဒီရိတ်ခါတွေဟွာတွေကျွန်တော်စားရတယ်ဘယ်ရထောက်ပါဒါပေမဲ့ကျွန်တော်ကမသိတာမသိရင်းများစွာတွေများတာပေါ့ဟိုပြောမယ်ဆိုရင်တော့ကိုကိုနိုင်လက် breakfast ဖြစ်ခံရတာဟုတ်အချိန်တွေက breakfast ဆိုတာဒီမှာရောက်မှဒီစကားတွေပြောတာဟုတ်တယ်ဟုတ်တယ်ဒီဟာကြောင့်ကဒီဒါလည်းအမှန်အမှန်တရားဖြစ်မြန်မာရတဲ့အချိန်မှာဒီစကားတွေပြောတာပြောလိုက်တဲ့ဟိုဘာမှမဟုတ်ဘရိတ်ဝဲတို့ခံတဲ့အချိန်တွေတခုမှဘာပေါ့မိသားစုတစုနဲ့ချိန်ထားတယ်မိသားစုဥပါဆိုတာကျွန်တော်တက်ထက်လာတယ်မိမယူလာတယ်ဒီမိသားစုကအေးလာနေမှာရောက
จูงโยคันสุดเลยตัวโบกูว่ามันดีกูอ่านได้จ้ะไอ้น้าดูว่าชู้ชู้ตัวหาดีก้าวมาก้าวเนี่ยลุยเลยสิมุกสู้เลยลุยไม่เอาแต่แม่ก้าวเนี่ยสู้เนี่ยโดนด้วยอะไรแท้สู้อะไรบุญยาแต่แม่ปัจจุบันนี้ก้าวสู้สู้อะไรแท้มันเดียวมือมันเดียวมือดรอมแต่คือว่าธรรมะเนี่ยอารมณ์ปุ่นนะพี่ตัวพี่ตัวเนี่ยไอ้เราจะสุราสุดแต่ก็คือแล้วสิสุดแต่ยังลงนี่ได้ปุ่นนะงั้นมันเดียวมือกูจีเบ้บ่เนาะอารมณ์มือกูจีเบ้กูจีอุศน์เนี่ยถ้าลงนี่ได้ปุ่นนะมีอะไรมาแต่วันท้าสาวนี่ได้ตุลีนี่เนี่ยไอ้ประมาณนี้ไอ้เราลุงมีปุ่นนะมีอะไรแต่มาขยันมาเลยด่าเราตัวตุ้มทั่วหลังทั่วหลังทั่วหลังเนี่ยเนี่ยตัวเนี่ยตัวโอ้ว่าจะเดี๋ยวว่าพี่ว่าไหมว่าโอ้เดี๋ยวมาสิเดี๋ยวก็มีได้แต่แม่โอ้ยดูเดียวกับจีนฟังดูเรื่องเนี่ยดีคนเนี่ยดีโบที่ดีเบ้บ่เว้ยดีอุบาสกเราเตี้ยดีเตี้ยดีทั้งสี่เลยเตี้ยดีก้าวหนีเร็วอับปุ๊ดลงเทเลยไอเตี้ยดีอ่ะอับปุ๊ดก็ก้าวหนามปุ๊ดก็หูเลยสิแต่แม้ป้าจังปุ๊ดเทเลยสุดเลยจูจังเอาจังมิวมิวตัวสี่จ้าเราแต่แม้จะชูจะชูตัวกีซ่าจังเลยสี่ก้าวสี่เนี่ยจะชูแต่แม้อับปุ๊ดเทมาเว้ยโอ้ยยอมมาเล่าก้าวหนูเว้ยยอมมุ่ยนี่เลยลุงมิวเลยสิลูกสิแต่แม่ยงทวดสิลูกทวดลุงมิวเลยสิลุงมิวเลยสิของสิแต่แม่ปู่เท่านี่เนาะปู่ยังทำเนาะข้างมาไหมปู่ต้องมาไหมพี่ลาวมีอะไรมาไหมไอ้ลุงมิวยงทวดจริงๆแต่เนี่ยมันทวดไหนดีเลยตัวเรื่องที่อ่ะพี่มันนี่เนี่ยเป็นแต่พี่ว่าลุงมิวพี่ขอจริงๆไม่ใช่ลุงพี่ก็เนี่ยจะโน้ตดีลูจีลูลูจีมิวลงแต่พี่มูดีเยอะสิจ้ะครับได้ไหมไม่ใช่ตัวนี้ไหนเงี้ยเนี่ยได้เนี่ยเขาก็มาสิจีเพี้ยเนี่ยมาอุ้งมาสู้ก็ยังยังมีว่าดีน่าหูท้ายเนี่ยได้เนี่ยหูตัวเรื่องงานได้เนี่ยเนี่ยไหนเงี้ยจะลาท่ามารู้มาเพื่อดีกูชิงจีพาลูได้มาได้มาดีดีอะไรสุดท้ายก็สาดเลยเนาะสุดท้ายก็สาดยี่เนี่ยฉะนั้นเนาะได้ดีกูรีโอจันโอรู้ได้ไม่ดีบ่าวทำไมจันโอมีแต่เราตีเราจันโอเชื่อใจตรงเรามือเรื่อยๆเลยใช่ไหมเชื่อใจเป็นยี่เงี้ยเพื่อตัวไอ้ตัวเนี่ยตัวแบบสุดว่าเยี่ยอะไรอะไรเนี่ยเนี่ยเว้ยสุดท้ายก็อุ้งชูตัวสุดเลยปงนั้นมันดีอ่ะนักวิทยาพิจารณาไปดีแต่แม้ที่ไม่ได้ยาวหรอกสุดท้ายชินีเนี่ยตัวเราสู้ไว้ได้ชินีไปมาตัวเราไม่ห่างหรอกเนาะสู้ไว้ได้ชินีสุดาเลยไม่ห่างจังมีสิ่งแล้วแบบนี้โอ้กงลุงเนาะจันโอไม่สู้รู้ใช่ไหมแต่แม้ที่แท้ยาวเนาะกงลุงไม่รู้เยอะมากเยอะมากยุ่งท่านไหนเนาะไอ้ลูกอ่ะตัวไหนดูลุ่มยาวตัวอีลูกเยอะมากลุ่มยาวตัวไอ้ลูกอ่ะที่พักอะไรข้ามาชาติได้ลุ่มจ้าบัวเนาะไม่ใช่เปล่าเนาะไอ้เราลุ่มยาวบัวยี่ห้อเรามาตีลูกนี้ไงสุดาเลยไอ้เราเยอะดูแม่ยาพี่อ๋อแต่เดี๋ยวยาทวีดีเราเราไล่เดียร์เลยลูกเราไม่ใช่เปล่าอู้คนมาดีเราดีงานนี่ลูกเราเราดีงานทานี่แหละกิซ่าอืมเนาะอาจจะเราหัวพี่เสียแล้วปะดีเดียร์ลูกดีปารู้จะเนาะนี่เนี่ยจะอยู่ยังไงยงเถอะจงแต่ทำยังไงยงเถอะยงเถอะมีด้านสูงแล้วคุณยี่ดียาสิจิยาสิจิน่ะเพราะอู้มาสุดจะเปล่าเอ็มไม่ใช่ยาเลยไม่เอ็มไม่ใช่เนี่ยเอ็มไม่รู้ไม่รู้อะไรจริงๆอู้มาสุดจะบอกว่าไม่บ้ามาไม่ใช่ไหนวะนั่นแหละไม่อยู่ไหนมั้งแม่ลูรายงทั่วกันแม่อันใดกันเนี่ยแม่อันใดก็รวยอยู่ดีกว่านี้ก็บินไม่สั่นเลยคุยไม่จ้าหรอกคุยจ้าเลยเช่นแม่บัวเปียสีเปียสีตัวเปียสีตัวลูกแม่เดียวเลยเปียสีตัวเองแม่รักขันเลยลูกจูรู้ตีลูกรักขันแต่แม่ไม่เล่ามามีตาสุ่ยสีเลยส่วนแม่อ่ะคุยได้ไหมล่ะลูกพี่จะคุยได้ไหมเดี๋ยวลูกพี่รู้มั้งถ้าไม่พี่โดนจะน้องยังอยู่จะหนาวอ่ะยังอยู่จะเนี่ยหนีทาวไปด้วยน้องทุกคนดีโดดเนี่ยมากูใช่ดีซีดีอันนี้หัวอะไรลักขันนี่รู้ชีสิสุดเลยมีอะไรเจ้จูด้าพี่ก็สุดเลยแต่ไหนเนี่ยกูเสียชาเลยยงยี่อะไรลูกมีอยู่ช่วยพี่ก็ต้องมาลูกยังช่วยเขาลูกสาวเสียไม่ใช่บาปเสียเลยผู้เสียเลยสุดเลยพังหันพี่ก็บ่มาเนี่ยลักขันมาเลยเจ้าท้าวมีอยู่จะมีอยู่สิแต่แม้เสียชาเลยในท่าลีดูมาใจชาพี่ก็สุดเลยพี่ก็มีเมียสงสารลีล่ะเช่นนี้มีอะไรอยู่จูบีก็จงทัวแต่แกลูกมาพี่มันนี่กูว่ามาพี่มันนี่เลวอ่ะวิสุทธิ์เลยแต่เว้ยพี่พี่ได้ใช่ไรอยู่ที่แม่กูตั้งแต่ชาบีแล้วนั่นชาบีแล้วนั่นชาบีเดี๋ยวเท่าเดี๋ยวเท่าพี่ถ้าแล้วนั่นชาลูกตั้งอยู่ในลูดีมาจะห้ามจะเอาบ่โอ้โหมาจันโอ้ลูลูมีเรามาแบบใช่ไหมแต่ลูกยายเรามีเรามันได้หาบ่ะโอ้โหมาโอ้โหแล้วเนี่ยแล้วเนี่ยแล้วเนี่ยลาเรื่องลูดูว่าพี่จู่ดูมาแบบโอ้โหถ้าดูว่าถ้าจันโอ้ได้ดีแบบใช่ไหมเลยแต่เว้ยดีมาไล่ผู้ใช่ไหมได้เว้ยนี่นานเราคันเส้นเราได้รู้ความจริงเราไม่ใช่จีจูบอยู่แล้วแต่เราเขาเรื่องแม่ส่วนใครน่ะหมดคุณยี่ดองเลยเราแต่เราได้ได้บาดได้แล้วคันเส้นเราได้ได้เส้นนั้นเพื่อได้คันเส้นกองเราได้ไหมพี่มีจีนี่บรรลุเป้าได้คืออุบายเด็บเราเก่าเนี่ยยันดูอุมาเราสักการะบ่งที่บรรลุชิ้นนี้เนี่ยเป็นไหนเนี่ยหาอยู่ยังมีจูบอยู่ไอ้
အဲ့လိုမျိုးအကျိုးပြုရင်လည်းဒီနေရာတွေရောက်ဘူးတယ်ရှေ့မှာပြောက်လာအောင်နေရာဖွဲ့တွေပြီးလာတယ်လက်ခံတယ်ဝက်ကန်းသူ့မှာတည်သွားရမရှိမရှိဘူးနောက်ပိုင်းတော့ဟိုစီဒီအမ်ဆိုရင်တော့နောက်ကပြစ်မှုတောင်မစစ်ပါဘူးနော်ကျွန်တော်သိသလောက်ပြောတာပါအင်းသိသလောက်နေတာကတော့တော်များနောက်ပိုင်းပြစ်မှုပါဥမာရှေ့မှာဟိုတက်ပဲတက်ခဲပြပဲအဲ့ဒီကိစ္စပဲစီဒီအမ်လောက်ပြီးအကုန်တော့ချော်လိုက်ကြတာကြီးပဲအဓိကလူအေးမြစ်တွေကိုမဆုံးဆုံးခြင်းတွေဒီဟွာကိုလုံနေကြရဆိုတော့စနစ်ကြဆုံးတော့ပဲရေးကြည့်တယ်နော်ဒါစနစ်ကြီးကြဆုံးတော့ဘယ်ရေးကြည့်ရလူကိုရှိတဲ့ဟွာတွေအကုန်လုံးကိုထားခဲ့ပြီးတော့ဆက်သွယ်ပါဟိုနောက်တစ်ခုကရှည်သေးတယ်ပါဆိုတော့ဟိုအသက်ကြီးလို့ငါစစ်သက်ရအသက်စစ်သက်20လောက်ရှိပြီအသက်ကလည်း50လောက်ရှိပြီဒါရင်မခွင်တွယ်ပါနဲ့အဲ့ဒါကြီးခွင်တွယ်နေရင်တော့သိမှာပဲသိမှာပဲသိမှာပဲဆိုတာဘာကြောင့်ပြမဲ့ဟိုအကြောင်းပြမဲ့လူကတော့သိမှာအသက်ကြီးလည်းသိမှာပဲအသက်ငယ်လည်းသိမှာပဲအခုနဲ့အဓိပ္ပာယ်ရှိရှိနဲ့ပဲနောက်ဆုံးသေးသေးချင်းဒါတော့အဓိပ္ပာယ်မဲဆိုတာနဲ့လမ်းလေးဆောက်ပြီးတော့တည်သွားရလူအများကြီးဖြစ်နေဒါတော့ဟိုကျွန်တော်လက်ရှိမြင်နေရတဲ့ကလေးတွေအများကြီးအခုနောက်ပိုင်းမာတရားစုဆောင်ပြီးလာရာလာလာမလာရာလာတော့မသိဘူးတရားတော့မသိဘူးဗျာတရားတော့ဘယ်သူပဲဖြစ်ဖြစ်စိတ်တိုက်နေရတော့အသေးခံပြီးဘယ်ကောင်းမှမလာဘူးဟုတ်လားအဲတခုခုချင်းရောက်ပြီးတော့လာမှာပဲဗျာဟိုတခုခုကြိုးကင်ထားပြီးမှဒီလူကလာပြီးတိုက်တိုက်မှာပဲဟောသူ့မိသားစုတဲ့သူအသက်ပေးလိုက်ဖို့ကောင်းပါပဲအချိန်ကြီးမျိုးတွေနဲ့လာကြရတဲ့ကလေးတွေသနာပါတက်နိုင်ကြများတော့သူတို့သိတဲ့နေရာရတဲ့နေရာလာခဲ့ကြပါဖိတ်ခေါ်ကြတာဒါပေါ့ကျွန်တော်တို့ထက်သားတဲ့အများကြီးကြမှာအခွင့်အရေးရှိတယ်ဗျာကျွန်တော်တို့အသက်မသေးဘူးဗျအခုထမင်းစားရတယ်ဝိုင်းတဝိုင်းစားရတယ်ညီကိုလိုနေတယ်တောက်တယ်စားတယ်တောက်တယ်စားတယ်ဆိုတာဒါဟိုစကားအဖြစ်ပြောတာတကယ်တမ်းရင်းနှီးတောက်တယ်စားတယ်ဆိုတော့ပခုံးခတ်ပြီးဗျဟိုကုံကုံပြောရင်ဘေးနာတနေ့ရှိရင်တော့မှကို့ကျွရတယ်ရုံကြီးစိတ်ချလို့တိုင်းထားရဲ့ညီကိုလိုပေါင်းတဲ့စိတ်ဓာတ်မျိုးကြီးလာကြည့်ပါပဲသိပါအာကိုယ်တိုင်ဟိုဟာသိပါပဲသိပါယုံကြည်မှုတည်ဆောက်တော့ဟိုစအစခြင်းကတော့ကိုမိပြီးတော့အာဒီဟိုဟာလုံးတော့တော့မရဘူးနော်တဆင်ချင်းပေါ့ဥမာဆိုကြပါဦးအချုပ်ခန်းထဲမှာနေရတယ်အချုပ်ခန်းထဲကနေပြီးတော့အပြန်အဝီးဘာညာစတော့အသက်ရပိုင်းချာမရှိဘူးလေကိုကနေနေလို့အကုန်လုံးတော့အဝီးခေါ်မှာဟုတ်ပါဘူးအဲ့ကနေတဆင်တက်လာမယ်အေးနောက်တော့ခင်မြင်လာတော့မင်းအသက်ကဘယ်လောက်တော့ကို့အသက်ကဘယ်လောက်လဲအဲဒီလိုမျိုးရင်းနှီးပြသူ့လိုအပ်ချက်လေးလုပ်ပြီးကို့လိုအပ်ချက်လေးလည်းပြောပြပေါ့ကျွန်တော်မိသားစုအခက်အခဲရှိပါတယ်ဒီဘက်ကအများကြီးကူညီပေးတာကူညီပေးတာခက်ခဲပြောဘယ်လောက်ကူညီပေးလဲလို့မေးရင်ကျွန်တော်အိမ်မှာအခက်အခဲရှိကျမ်းပါကြီးကိစ္စငွေဆိုရင်ငွေဒီနေ့ပြောတယ်နောက်နေ့တိုင်းရောက်ဒါသုံးခန်းတယောက်ရဲ့အခြေအနေကိုပြောတာပါဒါကခေါင်းဆောင်ပူတဲ့အဲ့တဲ့ပူတဲ့ခွင့်ရေးပူရသေးတယ်ကျွန်တော်တို့အနေထားအဲ့ဒီအနေထားနဲ့ဒါစီဒီအန်နာဖြစ်ကြည့်လိုက်ရှိလို့ရှင်မိမိကဒီမှာဒီနိုင်ငံမပြောနဲ့ဟိုကျွန်တော်တို့ဟွာလောက်တောင်ရောက်နေလောက်ဒါချင်းပြောတာပါအနေထားနည်းနည်းလေးကုကံကွာအဲ့လိုလဲမပါတော့ကိုကိုတိုင်းလဲပြီးတော့သုံးမကြတာအပိုင်းတွေလည်းအများကြီးပါတာပေါ့ဟုတ်ဟုတ်အဲ့လိုနေထားပါအားလုံးတော့ဖိတ်ခေါ်ကြတာတော့အဓိပ္ပာယ်မရှိတဲ့စစ်ပွဲမှာမသိကြပါနဲ့ဟုတ်ဟုတ်အကုန်လုံးလာပြီးတော့တက်နိုင်မြတ်စီဒီအန်လောက်ပါမိသားစုတွေကိုတက်နိုင်မြတ်ဝေးပူပြီးကိုကိုတိုင်းတယောက်တည်းလာလို့လေစင်ပြပါတယ်เนาะစိတ်ချရတဲ့လုံုံတဲ့နေအောင်ပဲအကုန်လုံးကပို့ပြမှာစိတ်ပါလို့တကယ်လို့ပြန်လှုပ်ရှင်တယ်ဆိုရင်လဲအကုန်လုံးခွင့်ပြုပြီးခွင့်ပြုပြီးတာအဲ့ခွင့်ပြုတာကိုယ်တော်မရနိုင်ဘူးလို့ပြောချင်တာအကုန်လုံးကလှုပ်ရှင်တဲ့စိတ်ရှိတော့မှပဲလှုပ်ဖို့ခင်းရတော့အနေထားက50 50ဖြစ်သွားတယ်50ယုံကြည်တဲ့အကြီးယုံကြည်တယ်ဒါပေမဲ့တနက်ကင်တဲ့အချိန်မှာလူစိတ်ကပြောင်းပြောလို့မရအဲ့လူအနေနဲ့လူနဲ့လာလို့ရှိရင်တော့အများကြီးယုံကြည်တယ်တရားရံကတော့ဟိုတနက်ပေးကင်လဲစိတ်ရှိမှာမဟုတ်ဘူးစီဒီအန်သူ့တဘောနဲ့သူလာရဲဆိုတော့စိတ်ချင်းကရှင်းရတယ်။ဝင်နေနဲ့လုံးမယ်ဆိုရင်တော့မှပဲအဲ့ခွင့်ရမပြဘူးလာခဲ့ပါလို့ပဲကျွန်တော်ဖိတ်ခေါ်ခြင်းလေ။အဲ့တော့ဘလို့ပဲဖြစ်ဖြစ်ရင်ထဲကအတိုင်းခံစားရတဲ့အတိုင်းပြောပြတဲ့အတွက်ဂျေဇုတင်နေ။ဟုတ်ကဲ့ပါ။